မင်္ဂလာပါအဲ့ရှာနေကျွန်တော်ကြည့်ပါရစေဒီနေ့ honestly review page ကနေပြီးတော့ကျွန်တော်တို့အကူတယောက်အတွက်လုပ်ပေးထားတယ်ကျွန်တော်ဒီ desk ပေါ့နော်ဒီ customer desk ကိုသူ့ရဲ့ setup နော် setup tool လေးတစ်ချက်လုပ်ပေးသလိုပါဒီခါမှတော့ဗီဒီယိုရိုက်ပြီးတော့setup tool မလုပ်ဘူးပေါ့နော်မလုပ်ပေးဘူးနောက်ပိုင်းခေါ်နေကြရင်တော့ကျွန်တော်ဒီလိုကူချင်းနေစင်းပြီးတော့setup ဒီ tool လေး desk setup tool လေးလုပ်ပေးမယ်လို့ကျွန်တော်စဉ်းစားထားပါတယ် okay ကြည့်အောင်ကျွန်တော်သူ့ရဲ့ပေါ့နော်ကျွန်တော် cable management နဲ့cable management နဲ့ကျွန်တော်တစ်ခါလေးလုပ်ပြထားတယ်ပေါ့နော်လုပ်ပြထားတယ်အဲ cable management ဘယ်လိုလုပ်ရမလဲဆိုတော့idea လေးပေါ့နော် idea လေးသူဒီ cable management လုပ်ဖို့အတွက်ကိုနည်းနည်းလေးခက်ခဲနေတဲ့ဒီတွေအတွက်လည်းကျွန်တော်တစ်ခါလေးလုပ်ပြထားတယ်အဲ့တော့သူ့ရဲ့ desk မှာကျွန်တော်ဘာတွေပါမလဲပေါ့နော်ဘာတွေပါမလဲဆိုတော့အဓိကတော့ကျွန်တော်တို့2 page 6 page ရှိရဲdesk တစ်ခုပါမယ်2 page 6 page အမြင့်30လောက်မှရှိရဲ desk တစ်ခုပါမယ်နောက်တစ်ခါကျတော့monitor razor ပါမယ် monitor razor တော့ကျတော့ကျွန်တော်အရှိက30လောက်မှရှိတယ်အနံကတော့ကျွန်တော်တို့9လောက်မှရှိတယ်ပေါ့နော်9လောက်မှရှိရဲဒီလို monitor အောက်ကတော့ကျွန်တော် LG ultra wide 29WL ရဲ့တောင်းနဲ့ဆိုရင်ကွက်ကြည့်တယ်အဲ့ထက်ကြီးတာတော့ကျွန်တော်သိပြီးတော့မဖြစ်ဘူးဒါပေမဲ့ဒီကောင်လေးဆိုရင်လည်း9လောက်မှဆိုတာလုံလောက်တယ်ပေါ့နော်လုံလောက်တယ်ပြီးတော့နောက်တစ်ခါကျတော့ laptop stand ပေါ့နော်laptop stand ကိုလည်းကျွန်တော် customize လုပ်ပေးထားတယ်ဟုတ်သူပြောတဲ့ပုံစံအတိုင်းပေါ့နော်သူပြောပုံစံနဲ့ကျွန်တော် customize လုပ်ပေးထားတယ်နောက်တစ်ခုကျတော့ headphone stand ကိုလည်းကျွန်တော် customize လုပ်ပေးထားတယ်လုံးဝပေါ့နော်ကျွန်တော် WhatsApp ပေါ့နော် WhatsApp ကျွန်တော်လုပ်ပေးထားတယ်ပြီးတော့နောက်တစ်ခုကျတော့သူ့ရဲ့design အောက်ကတော့တောင်းကတော့ပုံမှန်အတိုင်းတောင်းပဲရှိတောင်းကိုတုံးထားတယ်ပြီးတော့သူ့ရဲ့ဒီ table top ပေါ့နော်အဓိက table top ကကျတော့ကျွန်တော် RubberFingerJoint ကိုတုံးပြီးတော့ RubberFingerJoint ကိုမှကျွန်တော်တို့က mat ဖြစ်တဲ့အရာကိုတုံးထားတယ်လုံးဝအပြောင်မဟုတ်ဘူးပေါ့နော်လုံးဝအပြောင်မဟုတ်လုံးဝ mat ဖြစ်တဲ့အရာပေါ့နော်လုံးဝလည်း mat ဖြစ်တဲ့အရာကိုကျွန်တော်တုံးပေးထားတယ်အကုန်လုံးပေါ့နော်အကုန်လုံး headphone လည်း mat razor လည်း mat ပြီးတော့ laptop stand လည်းကျွန်တော် mat ဖြစ်တဲ့ mat ကိုတုံးပေးထားပါတော့ like အမှိန်ပေါ့နော် like အမှိန်ကိုတုံးပေးထားတယ်ဒီလိုမျိုးmat ဖြစ်ဖို့ဆိုတာကကျွန်တော်တို့ဂျားရိုက်မှာအချိန်နည်းတော်တော်ပေးရတယ်နည်းမဟုတ်တော်တော်ပေးရတယ်ပြီးတော့ကျွန်တော်တို့ဂျားရိုက်မှာအဆင့်နေရလဲတအားများတယ်ပြီးတော့သုံးရတဲ့ process ကလည်းလုပ်ရတဲ့ process ကလည်းစိတ်ရှည်ရဲ့အချိန်ကြီးနဲ့တော်တော်ပေးပြီးတော့လုပ်ရတဲ့ process ဖြစ်တယ်အရင်ကကျွန်တော်တို့ကဒီ RubberFingerJoint raw ပေါ့နော်အကျန်းကိုမှကျွန်တော်တို့ကပထမဆုံး cover စားတယ်ပထမဆုံးအဆင့် cover စားရတယ်ပေါ့နော်ပြီးတော့နောက်တစ်ခုကျတော့ဒီ desk ကသုံးထားတဲ့ grade က grade A သုံးထားတယ်အကုန်လုံးက grade A တွေပဲ hollow ဆိုလို့ရှိရင်လည်းကျွန်တော် VNM တွေသုံးထားတယ် hollow ကလည်းအထူအပားမဟုတ်ဘူးအထူသုံးထားတယ်1.2 mm သုံးထားတယ်ပြီးတော့ဒီ grade RubberFingerJoint grade ကလည်းကျွန်တော်တို့ကနှစ်ဖက်စလုံးအလှပေါ့နော်နှစ်ဖက်စလုံးအလှဖြစ်တဲ့ grade A တွေပဲကျွန်တော်သုံးထားပြီးတယ် grade ပဲသုံးထားပြီးတယ်နောက်တစ်ခုကကျွန်တော်ပြောရတဲ့ process ပေါ့နော်ခုနကကျွန်တော်တို့သုံးတဲ့ process ကကျွန်တော်တို့ RubberFingerJoint raw မှာကျွန်တော်တို့က convert ကိုကျွန်တော်တို့က6ဆင့်စားတယ်6ဆင့်စားတာပေါ့နော်ပထမဆုံးအကျန်းကိုမှကျွန်တော်တို့က convert တိုက်တယ် convert တိုက်ပြီးတော့ဆိုတော့ဂျားထဲမှာဒီ tip ပေါက်ပြီးမြက်ပေါက်ပြီးပေးဖို့အတွက်ကိုကျွန်တော်စီလာတွေခံရတယ်စီလာခံပြီးတော့မှနောက်ထပ် convert ထပ်စားတယ်ပြီးစီလာထပ်ခံတယ်ခံပြီးတော့ convert ထပ်စားတယ်ပြီးတော့မှကျွန်တော် like ကနှစ်ခါတော့တုတ်သွားတာပေါ့နော် like ကအမတ်ဖြစ်တဲ့ like ကိုတုတ်ပြရတာပေါ့နော်အဲ့ဒီ process တွေ step by step သွားပြီးတော့မှကျွန်တော်တို့မျိုး quality ကောင်းတဲ့ဟာတွေရတယ်ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီ setup လေးကျွန်တော်တိုးလေးလုပ်ပြီးသွားပြီဆိုလို့ရှိရင်အောက်က cable management လုပ်ထားတဲ့ပုံစံမျိုးကိုကျွန်တော်ပြပေးမယ်ပြီးရင် cable management လုပ်ထားတဲ့ materials တွေcable management လုပ်ပြီးတော့သုံးထားတဲ့ materials တွေကိုကျွန်တော်ထပ်ပြီးတော့ပြပေးမယ်နော် okay အဲ့တော့ကျွန်တော် desk ကိုအရင်ဆုံး desk ရဲ့အောက်ကိုဝင်ကြည့်မယ် desk ရဲ့အောက်မှာဝင်ကြည့်လိုက်ပြီဆိုလို့ရှိရင်ပထမဆုံးတွေ့ရမှာကျွန်တော် panel tree ပေါ့နော်HR ကနေပြီးတော့ကျွန်တော်ရောင်းချထားတဲ့ management panel tree တစ်ခုတက်ပေးထားတယ်ပေါ့နော်တကယ်တော့management panel tree တစ်ခုတက်ပေးထားတယ်ခဏလေးနော်အောက်ကနေပြီးတော့ကျွန်တော်ချက်ကြည့်လိုက်မယ်ဆိုရင်ဒီမှာ frame ကိုလည်းကျွန်တော်ကအပြည့်ခွေပေးထားတယ်ပေါ့နော် frame ကိုအပြည့်ခွေပေးထားတယ်
အဲ့တော့ကျွန်တော်တို့ဒီ table တော်ကြီးကပစ္စည်းကတင်တာများလို့ကျွန်တော်တို့အခလေကိုညွှန်ကြတာမရှိတော့ဘူးပေါ့နော်အဲ့တော့ management planetary ကတော့ချို့တိတ်ပြီးတော့ဘယ်လိုပြောမရင်းနှီးလောက်ဘူးပေါ့နော်တချို့နိုင်ငံခြားစက်တွေမှာဆိုလို့ရှိရင်တော့ဒီ management planetary ကတော့မပါမဖြစ်ပေါ့နော်သုံးကြတာပေါ့နော်အဲ့တော့ management planetary သုံးရတဲ့ရည်ရွယ်ချက်ကဘာလဲဆိုတော့ကျွန်တော်တို့ power extension ပေါ့နော် power distribution unit လို့ခေါ်တာပေါ့နော် power extension တွေကိုကျွန်တော်တို့ကဒီ dash အောက်မှာတချို့ကြတော့ဒီ dash အောက်မှာကျွန်တော် screw ဆုပ်ပြီးတော့ဒီမှာ double tape တွေနဲ့ကတ်ကြတာပေါ့နော်ဒီ extension ဒီထဲမှာရှိအဖြူလေးပေါ့နော်အဖြူလေးကျွန်တော်ဒီထဲမှာထည့်ရတဲ့အဖြူလေးကကြတော့ဒီ extension အဖြူလေးကကြတော့စစ်ဝေးကိုသုံးတာလေစစ်ဝေးဆိုအရှည်ပေါ့နော်စစ်ဝေးအရှည်ဆိုတော့သူကဘယ်လိုပြောမလဲ6အပေါက်6ပေါက်ပါတယ်ပေါ့နော် extension အပေါက်6ပေါက်ပါတယ်ဟာပေါ့နော်အဲ့တော့ extension အပေါက်6ပေါက်ပါတယ်ဟာကိုသုံးတာမှာဖြစ်တယ်အဲ့တော့ဒီကျွန်တော်ရဲ့ planetary က extension 6ပေါက်ပါတဲ့ power extension တစ်ခုကောင်းကောင်းတက်လို့ရတာပေါ့နော်အဲ့ဒီပေါ်မှာကျွန်တော်အခုဒီမှာကျွန်တော် plate တွေထိုးရအောင်နော် plate တော့ဒါကအရှေ့ပိုင်းပေါ့နော် front ပေါ့နော်ဒီ planetary ရဲ့အရှေ့ပိုင်းပေါ့နော်အောက်မှာ planetary တစ်ခုကျွန်တော်သုံးမိထားတယ်ပြီးတော့တစ်ခုတတိထားမှာကျွန်တော် RubberFingerJoint တွေသုံးထားတယ်ဆိုလို့ရှိရင်ကျွန်တော်တို့အောက်မှာ screw ဆုပ်မဲ့ကျွန်တော် flange တွေပါတော့ဗောနော်အဲ flange တွေနဲ့ table top နဲ့ကတ်သွားအောင် frame နဲ့ကတ်သွားအောင်ကျွန်တော် screw ဆုပ်ပြရမှာဖြစ်တယ်ဒီလိုပုံစံလာပေါ့နော်တချို့ကြတော့ဒီမှာကျွန်တော်ကဒီ gas set တိုးလုပ်ပေးတဲ့အချိန်မှာကျွန်တော်သုံးစရာက plug ပေါက်ကအသိမရှိတဲ့ကြောင့် battery တစ်ခုပဲသုံးရတာတချို့ dash တွေမှာကြတော့ကျွန်တော်တို့ဒီမှာဖုန်းအားသွင်းတဲ့ခေါင်းတွေလည်းရှိတယ်အများကြီးပေါ့နော်အများကြီး6ပေါက်ထက်ပိုသွားတဲ့ခါကျတော့ကျွန်တော် battery နှစ်ခုသုံးတက်လို့ရတယ်ပေါ့နော်နှစ်ခုဒီက6ပေကုန်ဖြစ်တဲ့ကြောင့် battery တက်ဖို့အတွက် space ကအများကြီးရှိတယ်ပေါ့နော်ဒီဘက်မှာတစ်ခုတက်လို့ရတယ်ဒီဘက်မှာတစ်ခုတက်လို့ရတယ်ဒါကတော့ကိုယ့်ရဲ့ requirement ရပုံမူတည်ပြီးတော့နော် plug ပေါက်လိုအပ်တဲ့ပုံမူတည်ပြီးတော့သုံးကြတာပေါ့နော်အဲ့တော့ dash အောက်မှာဘာကျိုးမှမရှိတော့ဘူးပေါ့နော်လုံးဝရှင်းတော့ပြီ okay အဲ့တော့ဒီ dash ကဒါကတော့အရှေ့ပိုင်းပေါ့နော်အရှေ့ပိုင်းမှာကျွန်တော်လုပ်ပေးထားတဲ့ပုံစံကဲdash ကအနောက်ပိုင်းကိုကျွန်တော်သွားကြည့်မယ်ဆိုရင်okay ဒါဆိုလို့ရှိရင်ကျွန်တော်တို့ dash ကအနောက်ပိုင်းပေါ့နော် dash ရဲ့အနောက်ပိုင်းမှာကျတော့ကျွန်တော်တို့ဒီမှာ tree တစ်ချောင်းထည့်ထားတယ် tree ကကျတော့ကျွန်တော်တို့ကျိုးပြေးဖို့အတွက်ပေါ့နော်ကျိုးပြေးဖို့အတွက် tree တစ်ချောင်းထည့်ထားတယ်အဲ့တော့ရှိသမျှကျိုးတွေအကုန်လုံးကကျွန်တော်တို့ဒီ tree တွေကိုဝင်အောင်ပေါ့နော်ဒီ tree တွေဝင်တော့လေဒီလေးပြလို့လေဒီလိုပုံစံပေါ့နော် okay ကျွန်တော်တို့ဒီ monitor လာတဲ့ HDMI ကျိုး power ကျိုးပြီးတော့ကျွန်တော်တို့ live bar ရဲ့ power ကျိုးပေါ့နော် power ကျိုးကဒီလိုဆင်းထားတယ်ဆင်းထားပြီးတော့မှကျွန်တော်တို့ tree တွေကိုဝင်ထားတယ် tree တွေကိုဝင်ထားပြီးတော့သက်ဆိုင်ရာကျွန်တော်ဒီ tree တွေကမှတစ်ဆင့်ကျွန်တော်တို့ဒီမှာ laptop ကို power ကျိုးကလိုက်တိုင်းပဲ laptop က power ကျိုးကလည်း laptop ရှိကိုသွားထားတယ်ပြီးတော့ဒီမှာ HDMI ကျိုးကလည်း HDMI ကျိုးဒီမှာပြီးတော့ live bar ရဲ့ power ကျိုးကကျွန်တော် laptop ကနေယူထားတာပေါ့နော်အဲ့ဒါယူပြီးတော့ကျွန်တော် tree တွေကိုဝင်သွားတာပေါ့နော် tree တွေကိုဝင်သွားတယ် okay နောက်တစ်ခုကကျတော့ tree တွေကိုဝင်သွားတယ်ဒီမှာလိုက်တိုင်းပဲဒီခလေးကဒီစကားပေါင်းလေးတွေကကျတော့ဒီကျိုးတွေပြေးဖို့ကျိုးတွေစောက်ဖို့ပေါ့နော်ဒီ tree ကတစ်ချောင်း6ပေကျော်တော့ရှိတယ်ဗျသူတခါလဲကျွန်တော်လုပ်ပြ dash လုပ်ပြီးတယ်သူပြောထားတော့လေကျွန်တော်တခါလုပ်ပြီးလိုက်ဒါပြီးတော့ဒီ planetary ပေါ့နော် planetary နောက်မှာကျွန်တော်ဒီမှာအဝိုင်းပေါက်တွေပါတယ်အဲ့ဒါကကျွန်တော်တို့ mid plug ပေါက်ပေါ့နော် mid plug ပေါက်ဆိုတာကကျွန်တော်ဒီလိုဟာမျိုးတွေထုတ်ဖို့အတွက်ပေါ့နော်ဒီလိုဟာမျိုးတွေထုတ်ဖို့အတွက်ကျွန်တော်သုံးရတာဖြစ်တယ်ဒီမှာဒီ power ကျိုးကြီးကကျွန်တော် power extension ကျိုးကြီးအရှိကြီးဖြစ်တဲ့ကြောင့်ကျွန်တော်ဒီ tree ထဲမှာကျွန်တော်ဒီ tree မှာကျွန်တော်အကုန်လုံးခောက်ပြီးထည့်တာပေါ့နော်ခောက်ပြီးထည့်တာပြီးတော့မှဒါကျွန်တော်ဒီမှာအတူလေးထုတ်ပြီးတော့ကျွန်တော်တကယ်ဒီ socket ကိုလာထားတာပေါ့နော်ဒီ socket လာထားဖြစ်တယ်အထဲမှာအကုန်လုံးကကျွန်တော် laptop ရဲ့ adapter ထည့်ရတယ် laptop adapter ကို plug ထိုးရတယ်ဒီမှာ monitor ကို power ကိုကျွန်တော်ဒီမှာ monitor power ကိုကျတော့ဒီလိုကပေးထားရပေါ့နော်ဒီ power extension socket တွေရဲ့အတူတွေကတော့ဒီကနေလာပြီးတော့ကျွန်တော်ဒီဘက်ဒီကနေထွက်လာပါပေါ့နော်ထွက်လာပြီးတော့မှကျွန်တော် tree တွေကိုဝင်တာပေါ့နော်ဒါကတော့ကိုယ့်ရဲ့ cable ကျိုးအတူအရှိပုံမူတည်ပြီးတော့ကျွန်တော်တို့က management လုပ်ရတာဖြစ်ပါတယ်ဒီလိုပုံစံလေးပေါ့နော်ဒါ dash announce ကအပိုင်းပေါ့နော်ကျွန်တော်လက်ရှိကကျိုးကကျွန်တော်သူ့ဟာတွေကတော့ဖြုတ်ထားပါပေါ့နော်ဖြုတ်ထားဆိုကျွန်တော် dash တိုးလို့တော့ပြင်ဖြုတ်အောင်ဖြစ်တဲ့ကြောင့်ကျွန်တော်သူ့ဟာတွေဖြုတ်ထားလိုက်တာပေါ့နော်management လုပ်ရတဲ့ပုံစံကတော့ဒီလိုပဲလုပ်အောင်ပါအဲ့ဒီသက်ဆိုင်ရာ accessory လိုတာပေါ့နော်သက်ဆိုင်ရာ accessory လေးလိုတယ်အဲ့သက်ဆိုင်ရာ accessory လေးကျွန်တော်ကအသုံးပြလိုက်ရင်ရပြီဒီလိုဆိုလို့ရှိရင်လည်းကျွန်တော်တို့ဒါကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော် winter tie လို့ခေါ်တယ်winter tie လို့လည်းခေါ်တယ်လို့ကျွန်တော်တို့ဒီက base brand နဲ့လည်းလာတယ်နောက်တစ်ခါကျတော့အခု20ပါတဲ့
ကျွန်တော်winter ပေါ့နော် winter ပုံစံနဲ့ရှိတယ်ဒီကောင်လေး1 meter ခွေလာတယ်အဲ့တော့ဖြတ်ပြီးတော့လည်းသုံးလို့ရတယ်ပေါ့နော်လူတော့ဖြတ်ပြီးသုံးလို့ရတယ်ကျွန်တော်ဒီမှာဒါကြီးသုံးတာပါပေါ့နော်ဒီလိုပေါ့နော်ဒီမှာလည်းကျွန်တော်သုံးထားတယ်အဲဆိုရှင် cable ကသူ့ဟာနဲ့သူမရှုပ်တော့ဘူးနော်သူ့ line နဲ့သူသွားတယ်ပုံစံဖြစ်သွားတယ် okay အဲ့တော့နောက်တစ်ခုကဒီမှာကျွန်တော် live bar sorry ကျွန်တော်နောက်တစ်ခုကရွှေ LED switch တော့ကျွန်တော်မတက်ထားဘူးဒီမှာ LED switch မပါတဲ့ကြောင့် LED switch တက်ချင်လို့ရှိရင်လည်းကျွန်တော်ဒီနေရာမှာနေရာပို့တယ်အဲ့ဒီမှာကျွန်တော်တို့က 3M တိတ်တဲ့ခေါ်ပြီးတော့ 3M တိတ်ခတ်ပြီးတော့တက်လို့ရတယ်ပေါ့နော် okay သူ့မှာသုံးထားတဲ့ကျွန်တော် cable management accessory တွေတစ်ချက်ပြပါမယ်okay သူ့မှာသုံးထားတဲ့ cable management accessory တွေရပါရှိမလဲဆိုတော့ကျွန်တော်တို့ဒါတော့ basic လို့ခေါ်ဘူး cable ထားအဓိကတော့ကျွန်တော် cable ရှင်းတဲ့တက်ခွာကျွေးလေးတွေပါတယ်ဒီကောင်1 meter ကျွေးလာတယ်ပြီးတော့ဒီမျိုးကလည်းဒါလည်းအတူတူပဲဒီကောင်တစ်စိတ်ကွာနဲ့တစ်စိတ်ပါနဲ့မပါနဲ့ကွာပေါ့နော်အဲ့ဒါလေးရှိမယ်နောက်တစ်ခုကကျတော့ကျွန်တော်ဒီလိုမျိုးဟာပေါ့နော်ဒီလိုမျိုးဟာကျတော့ဖြတ်သုံးကြမလို့တော့ဘူးတခါလေကျွန်တော်တို့အချောင်း20ပါတော့ဗောနော်အချောင်း20ပါတယ်တစ်ခုကိုအချောင်း20ပါတယ်လောလောဆယ်တော့ကျွန်တော်မှပစ္စည်းပြတ်သွားပြီပစ္စည်းပြတ်သွားပြီဗောနော်ဒါလေးနဲ့လည်းကျွန်တော်တိုက်ပြီးသုံးလို့ရတယ်အကုန်လုံးကတ်ခေါ်နေပြီပဲ reusable ဖြစ်တယ်ပြန်ပြီးတော့ကျွန်တော်သုံးလို့ရတယ်နောက်တစ်ခုကကျတော့ဒါပေါ့ဒီကောင်ကကျတော့ကျွန်တော် silicone organizer လို့ခေါ်တယ် silicone organizer လို့ခေါ်တယ် phone ကျိုးတွေကျွန်တော် desk မှာချိတ်ဖို့အတွက်ပေါ့နော်အချို့ဟို Apple ကျိုးတွေ iPhone ကျိုးတွေ Android ကျိုးတွေအဲ့လိုကျိုးတွေ desk မှာအောက်ပြုတ်မကျသွားအောင်ဒီမှာအမြောင်လေး9ခုပါတယ်9ခုပေါ့နော် 5 week ချိတ်လို့ရတဲ့ဟာမျိုးတွေရှိတယ်အဲ့ကောင်လေးတွေလည်းကျွန်တော်တို့သုံးလို့ရတယ်ပေါ့နော်ဒါကတော့ကိုdesk setup လုပ်တဲ့အခါမှာrequirement အရာလိုအပ်ရင်သုံးလို့ရတယ်ဒီကောင်ကတအားရောင်းပါတယ်ဒီကောင်လေးကျွန်တော်သုံးရတယ်ပေါ့နော်နောက်တစ်ခုကကျတော့ဒီကောင်လေးပေါ့ဒီကောင်လေးကကျတော့ 3M ပေါ့နော် 3M ဆိုတော့ဒီမှာကကျွန်တော်တို့ tray တွေကို 3M နဲ့လည်းကတ်လို့ရတယ်ဒါပေမဲ့ management panel နဲ့ tray ကိုတော့ 3M နဲ့ကတ်လို့မရဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့ management panel tray ကကြတော့ကျွန်တော်တို့ကဒီ plate sheet လို့ခေါ် GI plate sheet လို့ခေါ်တဲ့တန်များနဲ့ပြုလုပ်ထားတာဖြစ်တဲ့ကြောင့်တအားweightများတဲ့ကြောင့်ဒီ 3M တိတ်ကတော့မနိုင်ဘူးပေါ့နော် 3M တိတ်ကမနိုင်ဘူးပြန်ခွာချလိုက်မယ်အဲ့ဒီကြောင့် management panel tray ကိုတော့ screw ဆုပ်ရမယ်ခုန tray အရှိကိုကြတော့လေဒီ 3M တိတ်နဲ့ကတ်လို့ရတယ်သို့ပေမဲ့screw ဆုပ်လိုက်တာ screw ဆုပ်ပြီးတော့သုံးလဲရတယ်ပြီးတော့နောက်တစ်ခုကကျတော့ 3M တိတ်ကိုဘယ်နေရာမှာသုံးလဲဆိုတော့ကျွန်တော်တို့ဒီ LED strip တွေပေါ့နော် LED strip တွေကတ်ချင်တဲ့အခါမှာလေကျွန်တော်တို့နောက်မှာ LED မီချမ်းတွေထည့်နေတယ်ဆိုလို့ရှိရင်လည်းကျွန်တော် 3M တိတ်ကိုသုံးလို့ရတယ် okay နောက်တစ်ခုကကျတော့ဒီကောင် storage လို့ခေါ်တာပေါ့နော် storage လို့ခေါ်တာကျတော့ storage ကတော့ဘာမှသုံးလဲဆိုတော့ကျွန်တော်တို့ဒီ desktop တွေမှာသုံးတယ်desktop PC ပေါ့နော်ဒီ desktop PC ရဲ့အနောက်မှာဒီ VGA ကျိုးတို့ HDMI ကျိုးတို့ power ကျိုးတို့ဒီ UPS ကျိုးတို့အဲ့ကျိုးတွေအကုန်လုံးကိုကျွန်တော်တို့ပတ်ပြီးတော့တစ်ခုလည်းတစ်စုတစ်စည်းနဲ့ဖြစ်ပြီးတော့ရှင်းရှင်းလင်းလင်းဖြစ်ချင်တော့ကျွန်တော်ဒီ plus power တွေသုံးကြရပေါ့နော် okay ကျွန်တော်ဒီမှာရှိရတခြား accessory လေးတွေကတော့တစ်စီးကတော့ကျွန်တော်မရောက်ထားသေးတဲ့အတွက်ကြောင့်ပြအောင်လို့မရဘူးကျူဟာလေးတွေပုံသွားတဲ့အောင်ဖြစ်တဲ့အတွက်ကြောင့်လောလောဆယ်ဒီကောင်လေးတွေနဲ့တင်လုံလောက်ပါပြီပေါ့နော်အဲ့တော့ဆက်လက်တစ်ခုdesk set တစ်ခုကိုကျွန်တော်ဖန်တီးမယ်ဆိုလို့ရှိရင်ပြည့်စုံလေးဖြစ်စေခြင်းဆိုလို့ရှိရင်ကျွန်တော်ဒီနိုင်ငံခြား set တွေလိုပဲသုံးချင်တယ်ဆိုလို့ရှိရင်ကျွန်တော်သုံးရမှာက management panel tray ရှိမယ် power extension တွေတင်ဖို့အတွက်ဖြစ်မယ်ပြီးတော့ကျွန်တော်တို့ tray ရှိမယ် tray ကကြတော့ကျွန်တော်ကျိုးပြေးဖို့ပေါ့နော်ကျိုးပြေးဖို့နောက်တစ်ခုကကြတော့ကျွန်တော်ဒီ cable tie တွေရှိပါဘောနော် cable tie တွေရှိမယ်အဲ့ဒီ strip တွေကတ်ချင်တဲ့ဆိုရင် 3M သုံးလို့ရတယ်ဖုန်းကျိုးတွေပါ organize လုပ်ချင်တယ်ဆိုလို့ရှိရင် organizer ရှိရယ်ပြီးရင်ကျွန်တော်တို့ဒီ desktop တွေမှာဆိုလို့ရှိရင် power ကျိုးတွေကို VGA ကျိုးတွေHDMI ကျိုးတွေကိုဒုစုစည်းရပတ်ထားခြင်းနဲ့ဆိုလို့ရှိရင်ကျွန်တော် plus storage လေးရှိရယ်အကောင်လေးတွေကျွန်တော်တို့သုံးပြီးတော့သုံးပြီးလို့ရမှာဖြစ်ပါတယ် okay အဲ့တော့သူ့ရဲ့ desktop တွေကတော့ဒီလောက်ပါပဲဖြစ်တော့ဟုတ်နောက်ပိုင်း desktop တွေလည်းကျွန်တော်လောက်ထားတဲ့ materials တွေနဲ့design တွေကိုကျွန်တော်ချက်လေးreview video လေးရိုက်ပြီးတော့အခုလိုပဲတင်ပေးပါမယ်အားလုံးကျေးဇူးတင်ပါတယ်